ဒါပေမဲ့နေတိုးကတော့သူကဒီကိုဂျိုးကြည်တာတစ်ချက်ရဲ့တရုတ်ဆောင်မှုတွေကစိတ်ပါလက်ပါတရုတ်ဆောင်တာတွေရဲ့အကြောင်းတော့ကျွန်တော်တို့နေတိုးမကြိုက်ဘူးမနေ့ကရွေးကောက်ပွဲဝါဒဖြန့်ဗီဒီယိုကိုကြည့်ချင်းအားဖြစ်တော့စိတ်ပါလက်ပါဟုတ်မနေတာကိုတော့ကျွန်တော်တွေ့ရတယ်ဆိုတော့ဒီနေရာမှာပြည်သူလူထုကဆုံးဖြတ်ရမှာသူတို့ဗီဒီယိုတရားကြည့်ပါသူတို့အဲ့လိုမငြင်းဘူးလို့ကျွန်တော်ယုံကြည်တယ်နေတိုးကတော့ဒီသူ့ရဲ့အကျိုးစီးပွားလင်းကျန်တာဘာမှမကြည့်ဘူးသူလှုပ်ရှားရှိတာသူလုပ်မယ်ဗောဗျာသူဘိုင်းကောက်တွေသူကွေးမဆိုင်ဘူးဒီလိုလူမျိုးကတော့ကိုဂျိုးရှာအမှုပညာသမားတွေကတော့ဘိုင်းကောက်အဆင့်တန်းနဲ့ဝင်သွားနိုင်တယ်အဲ့မှာနောက်တစ်ဆင့်စစ်တပ်ကိုမကြိုက်ဘူးလုံးဝလက်မခံဘူးဒီရုပ်ရှင်တွေကြော်ညာတွေလည်းမရိုက်တဲ့အမှုပညာရှင်တွေအများကြီးရှိတယ်အငတ်ခံပြီးနေတဲ့လူတွေရှိတယ်လို့အခြေအနေရအလိုက်တင်လေးလုံးပြနေတဲ့ရောင်လုပ်ပြီးတနက်ထောက်ပြီးလှုပ်ရတဲ့အချိန်မှာအာမတန်လို့မန်လျှော့တဲ့အမှုပညာရှင်အမျိုးအစားတွေလည်းရှိနိုင်တယ်ဒီနေရာမှာတတ်ထူးချကြည့်ရင်မနေ့ကရုပ်ောက်ပွဲဗီဒီယိုကိုကျွန်တော်တေးချာကြည့်တယ်ပြည်ဒီဦးနဲ့အိမ်နာကျော်စင်ကအဲ့လိုရုပ်ဆိုးလိမ့်မယ်လို့ကျွန်တော်မထင်ဘူးဆိုတော့ဖြစ်တဲ့လူကြီးရိုက်ကူးတဲ့ပုံစံမျိုးပေါ့အသက်မပါတဲ့မျက်ဝန်းတွေကိုကျွန်တော်တွေ့ရတယ်ဆိုင်ခန်းလိုက်လို့ထွန်းတို့ညီနန္နာတို့အောင်ရဲလင်းတို့ဒီကောင်တွေကတော့လွမ်းပိုင်တို့ကြော်ထက်အောင်တို့ဒီကောင်တွေကငကိုတွေကဗိုလ်ချုပ်သားသမီးတွေဘာတွေနဲ့နိုင်ကလပ်မှာမူယူပြော်ပါနေတဲ့သူတွေစိုးပြည့်သဇင်တို့ဝစ်မုံရွှေကြီးကတော့ဘူမာလာသမီးနဲ့ကိုရုပ်ရှင်ရိုက်ဖို့စာချုပ်ချုပ်ထားတာချောရတနာဆိုလဲအရင်တော့ဘူမူးရဲ့မိမလားပါလားမသိဘူးအေးမြတ်သူတို့ဘာတို့ကတော့ဂရင်ဘော်ကကိစ္စတွေပါဒီမိုးအေကိုတို့ဘာတို့ကဂရင်အဆင့်နေခင်ဝင်းဝါကတော့တွတ်သူအနေနဲ့တွတ်သူအေးအေးချမ်းချမ်းနေတဲ့လူပေါ့ဗျာယူရီလွင်မိုးကတော့သူ့ဖေလွင်မိုးကခရိုနီပဲပြောစရာမလိုဘူးယတနာဘိုတို့တင်စာဝင့်ကျော်တော့ပြောမနေနဲ့သူလူမျိုးကရိုက်ရှင်ရဲ့မျက်ချင်းနေသူကပရိသတ်ကြည့်တဲ့လူများတိုင်းမဲလာပေးမယ်လို့ထင်နေတဲ့ကိစ္စစစ်တပ်အမှားကြီးမှားတာပဲအဲ့ဒီမှာဒီဗီဒီယိုမြင်ကွင်းတစ်ခုလုံးကိုကြည့်တဲ့အချိန်မှာပေါ့သူတို့ရဲ့မျက်လုံးတွေသူတို့ရဲ့တရုပ်ဆောင်မှုတွေကိုကျွန်တော်တေချာလေ့လာတရားချင်းလေ့လာရှိုက်ကူးတဲ့မင်းသားမင်းသမီးတွေထဲမှာအထူးခြားဆုံးကတော့ပြည်ဒီဦးနဲ့ဟေးဝေပြည်ဒီဦးနဲ့ပိုင်တခွန်နဲ့အိနာကျော်စင်ဒီနောက်တစ်ယောက်ကရွှေမုံရတီကတော့တော်ထူးခြားတာတွေ့ရတယ်ဟောပြည်ဒီဦးတို့တရုပ်ဆောင်ချက်တွေအဲ့လောက်မညံ့ပါဘူးနော်ရွှေမုံရတီဆိုလဲအဲ့လောက်မညံ့တဲ့သူတွေပါဆိုတော့တကယ်ကိုစိတ်ပါလက်ပါလုံးနေသလားစိတ်မပါလက်မပါလုံးနေသလားဆိုတော့ပြည်သူလူထုကအကဲဖြတ်ပေးပါတချို့ကိစ္စတွေမှာစစ်တပ်ရဲ့ထိန်းချုပ်မှုအောက်မှာအမတန်လို့မန်လျှော့ရတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နုပညာရှင်တွေကပြည်သူလူထုပြည်တွင်းကပြည်သူလူထုကိုနားလေပေးရမှာရှိတယ်ဟိုရရက်ကကျွန်တော်ပြောခဲ့သလိုပဲမဖြစ်မနေတိန်တယောက်မဲပေးရမယ်ဖြစ်လာရင်မဲမပေးမနေရအတင်းကျပ်ဖိအားကြီးချင်းချောက်လာရင်မတတ်နိုင်ဘူးခင်ဗျားတို့မဲမပေးလဲမတာကူတော့မဲစရင်နဲ့ထက်မဲပေးခိုင်းပြီးတော့နာဂစ်မှာ2008ခြေဥကိုအတီးပြုတ်ခဲ့သေးတာပဲဒီလိုကောင်စားမျိုးတွေကရွေးကောက်ပွဲမဲမတမာမှုလုပ်တယ်ဆိုပြီးအာဏာသိမ်းနေဆိုတဲ့ဟိုကဘလို့နီးနဲ့မှယုံကြည်စရာမရှိလို့ကလင်ကချစ်တွေပဲဆိုတာညင်းစရာမရှိဘူးအဲ့တော့လောလောဆယ်ကတနတ်တို့ကရှိနေတယ်တနတ်ရှိတော့ပြစ်မှာပြည့်သိမ်မှာလူတိုင်းကြောက်တဲ့ကိစ္စအဲ့ဒီဟာရင်ပြီးလားဆိုမပြီးဘူးမိသားစုအကျိုးစီးပွားအကုန်လုံးကိုဖျက်ဆီးပြစ်မှာပြည်ပကိုရောက်မနေရင်ရန်ကုန်လိုမန္တလေးလိုမြို့ပြပေါ်ကနေပြီးတော့ပြည်ပကလူတွေလိုတော့ရဲတောက်ပေါ့နော်ပြက်တာပြောလို့မရတဲ့အခြေအနေမျိုးကိုတော့ရင်ဆိုင်ရမယ်လို့ကျွန်တော်ယုံကြည်တယ်အဲ့ဒီမှာမှအနုပညာရှင်ဆိုတဲ့နာမည်ကြီးတွေဆိုပို့ဆိုးမှာပေါ့ဗျာဆိုတော့လူမြတ်ကျော်မင်းကဒီလူတွေကိုနားလည်ပေးတာလားဆိုတော့နားမလည်ပေးလဲနားလည်ပေးရမယ့်အခြေအနေဖြစ်နေအဲ့တော့ကျွန်တော်တို့သူတို့ကိုမလုပ်စေခြင်းဘူးစစ်တပ်ခိုင်းတာမလုပ်စေခြင်းဘူးဆိုရင်သူတို့ကိုကျွန်တော်တို့ကာကွယ်ပေးရမယ်မင်းတို့မလုပ်နဲ့ငါတို့ကာကွယ်ပေးမယ်ဆိုတဲ့ဂတိကဝတ်ပေးရမယ်အာမခံရမယ်ကျွန်တော်တို့ကာကွယ်ပေးနိုင်သလား NUG အစရှိတဲ့ဒေါ်လာရေးတက်တွေကာကွယ်ပေးနိုင်သလား